အိန္ဒိယအစိုးရဟာနိုင်ငံအရှေ့မြောက်ပိုင်းမဏိပူပြည်နယ်ကမငြိမ်မသက်မှုတွေကိုနှိမ်နှင်းထိမ့်သိမ်းဖို့နောက်ထပ်အရန်တပ်ဖွဲ့ဝင်9000ကိုဆေးလွတ်ဖြန့်ကျက်သွားမှာဖြစ်ကြောင်းအာဏာပိုင်တွေကနိုဘာလ19ရက်နေ့မှာပြောပါရယ်မင်းမသက်ဖြစ်နေတဲ့ပြည်နယ်မှာအသစ်ထမှန်ပေါ်ပေါက်ခဲ့တဲ့ပြိပကထိတ်တိုက်တွေးမှုတွေကြောင့်လူ16ဦးသေဆုံးခဲ့ပြီးတဲ့နောက်တပတ်ကြာမှာပဲအိန္ဒိယအာဏာပိုင်တွေကအခုလိုလှုံ့ဆော်တာဖြစ်ပါတယ်။အိန္ဒိယရဲ့မဏိပူပြည်နယ်မှာဟိန္ဒူမေထေကတဲလူမျိုးတွေနဲ့ခရစ်ယာန်ကုကီလူမျိုးစုတွေကြောင့်18လကျော်ကြာအတွင်းရန်ဖန်ရန်ခါပေါ်ပေါက်တဲ့လူမျိုးရေးပြိပကတွေရိုက်ခတ်ထားပြီးပြည်နယ်ကိုမျိုးနွယ်စုနည်းမျိုးစုတွေအဖြစ်ကွဲထားစေခဲ့ပါတယ်။ပြီးခဲ့တဲ့တရင်ဘက်ကရဲစခန်းကိုတိုက်ခိုက်ဖို့ကြိုးစားခဲ့တဲ့ကိုကီးစစ်သွေးကြွဆဲဦးသေဆုံးခဲ့ပြီးအဲ့ဒီဖြစ်စဉ်အပေါ်လက်တုံပြန်ပုံရတဲ့တိုက်ခိုက်တပ်ဖြတ်မှုတို့ထပ်မံပေါ်ပေါက်လို့ကတဲ့အရက်သား6ယောက်လည်းသေဆုံးခဲ့ပါတယ်။အဲ့ဒီ6ယောက်ရဲ့အလောင်းတွေကိုနောက်ပိုင်းနေ့တွေမှာကျရီပန်ခန့်ခရိုင်မှာတွေ့ခဲ့တာဖြစ်ပါတယ်။အရန်တပ်ဖွဲ့တွေနဲ့နောက်ထပ်တပ်ခွဲ50ကိုမနေ့ပူစီသွားဖို့အိန္ဒိယဗဟိုအစိုးရကညွှန်ကြားထားတယ်လို့အဲ့ဒီကိစ္စကိုသိရှိတဲ့အမည်မဖော်လို့သူအိန္ဒိယအစိုးရတရင်မြစ်တအုပ်က AFP ကိုပြောပါတယ်။ပြည်ရေးလုံခြုံရေးအတွက်တာဝန်ရှိပြီးပြည်ရေးဝန်ကြီးဌာနကကြီးကြပ်တဲ့အရန်တပ်ဖွဲ့တစ်ခုဖြစ်တဲ့ဗဟိုလက်နက်ကိုင်ရဲတပ်ဖွဲ့ CAPF ရဲ့တပ်ခွဲတစ်ခုစီတိုင်းမှာအင်အားအဖြစ်တပ်ဖွဲ့ဝင်100ရှိပါတယ်မဏိပူပြည်နယ်ကိုသတင်းပတ်အကောင်မှထပ်တိုးတပ်ဖွဲ့ဝင်တွေစေလွတ်လိမ့်မယ်ဆိုပြီး Business Standard သတင်းစာကဖော်ပြပါတယ်မဏိပူပြည်နယ်မှာလွန်ခဲ့တဲ့18လအကြာကစတင်ဖြစ်ပွားပြီးလူ200ထက်မနည်းသေဆုံးခဲ့တဲ့ပြိပခါမှာညင်ကြင်ရေးထိမ့်သိမ့်မှုစ조사နေတဲ့တပ်ဖွဲ့ဝင်ထောင်ချီရှိနေပြီးသားလည်းဖြစ်ပါတယ်။ယမန်နစ်ကအကြမ်းဖက်မှုတွေဖြစ်ပြီးတဲ့နောက်မဏိပူပြည်နယ်မှာရန်ဖန်ရန်ခါဆိုသလိုအင်တာနက်ပိတ်ချတာတွေနဲ့ကာဖျိုးအမိန့်ထုတ်တာတွေရှိနေခဲ့ပါတယ်။ရုံးလောင်း6လောင်းတွေးလို့ကတဲ့အတိုင်းဝိုင်းရဲ့ပြင်းထန်ကြမ်းတမ်းတဲ့ဆန္ဒပြမှုတွေဖြစ်ပေါ်ခဲ့ပြီးတဲ့နောက်နိုဝင်ဘာလ16ရက်နေ့မှာပြည်နယ်မြို့တော်အင်ဖာမှာအင်တာနက်ပိတ်ပြီးကာဖျိုးအမိန့်ထပ်မံထုတ်ပြန်ခဲ့ပါတယ်။စစ်တမ်းတဲ့မြန်မာနိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့မဏိပူပြည်နယ်မှာလူမျိုးရေးပြိပခါတွေကြောင့်လူတောင်းနဲ့ချီအိုးရင်ဆုံးခွာထားကြပါတယ်ရှင်။လောကောမီဒီယာရဲ့ဆက်လက်ရည်တည်ထိုင်ဖို့ပရိသတ်တွေထောက်ပံ့ပေးမှာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့်မြစီမား TV YouTube Channel မှာမြန်မာဝေဖန်ခြင်းကိုဦးနှိမ့်ကြောင်းလည်းအသိပေးထိတ်ခေါ်လိုက်ပါစေ။